အားလုံးမင်္ဂလာပါခင်ဗျာတားရပိုင်းနေတူ page ကနေကြိုးစို့ပါရယ်ကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ဒီ video လေးက၈လပိုင်းလကုန်မှာတင်ရမယ့် video လေးပါဒါပေမဲ့၉လပိုင်းအတွက်ကျွန်တော်အခုလက်ရှိဒီ color တွေမှာပဲကြိုးပြီးတော့မှပြပြကျင်တာလေးတွေရှိပါတယ်၉လအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ main thing က channel ကနေပြန်လဲကြိုးစို့လိုက်ပါတယ်ကျွန်တော်တို့ရဲ့ main thing က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာတဲတော်နေသူရဲ့2023ခုနှစ်၉လပိုင်းစတင်မာလာအတွက်တလားစားထူကြပြည့်စင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာရောစံကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့ main thing က channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည်ရှုသူပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရေးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့ main thing က channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာတဲတော်နေထူးရဲ့2023ခုနှစ်၉လပိုင်းစတင်မာလာအတွက်ထူးခြားဖြစ်စဉ်ဟောစံကြီးကိုဆက်လက်ကြည်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ၉လပိုင်းနဲ့ပတ်သက်တဲ့အကြောင်းတရားတွေပါပြီးတော့၉လပိုင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့သိထားတဲ့အကြောင်းအရာတွေသိတဲ့သိထားတဲ့အကြောင်းအရာတွေမိတ်ဆွေတို့အနေနဲ့၉လပိုင်းဆိုတဲ့ကာလမှာဘာတွေအဆင်ပြေလာမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မှအရန်ကိုစိတ်ဝင်စားနေကြမယ်လို့ထင်တယ်ဒီအတွက်ကြောင့်၈လပိုင်းလနဲ့မှာပဲကျွန်တော်၉လပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုကြိုပြီးတော့မှပြပြချင်ပါတယ်ဒီဗီဒီယိုလေးကိုလုပ်ဖြစ်တာအပိုင်းနှစ်ပိုင်းရှိပါတယ်နံပါတ်၁ကကျတော့ဒီ၈လပိုင်းဆိုတဲ့ကာလတည်းမှာလူတော်တော်များများစိတ်ပိုင်းဆိုင်ရာအဆင်မပြေတာတွေဖြစ်ကြတယ်စိတ်အဆင်မပြေတာမျှော်လင့်ထားတဲ့လောက်မဖြစ်လာတာကိုယ့်ရဲ့မျှော်လင့်ချက်အတိုင်းအကောင့်တွေပေါ်တဲ့နေရာတွေမှာအခက်အခဲကြုံရတဲ့ပုံစံလေးတွေရောက်ရှိနေတာဖြစ်ပါတယ်ဒါပေမဲ့ကိုယ့်ရဲ့မျှော်လင့်ချက်ဆိုတာရှိပါတယ်ဆိုတော့၉လပိုင်းအတွက်မျှော်လင့်ချက်တစ်ခုပါဆိုတော့၈လပိုင်းမှာမကောင်းတဲ့နေရာတွေက၉လပိုင်းမှာကောင်းလာမယ်ဆိုတဲ့သဘောတရားပါဘာကြောင့်လဲဆိုတာလေးကိုကျွန်တော်ရှင်းပြချင်ပါတယ်၉လပိုင်းဆိုတဲ့ကာလအတွင်းကကျွန်တော်တာရော့ကတ်မှဆိုနံပါတ်၉ကဏ္ဍလေးကြာတာပါ၉ကဏ္ဍလေးကကောင်းတဲ့ကဏ္ဍလေးဖြစ်တယ်လမ်းပြောင်းနေတဲ့နေရာပြန်ပေါ်လာမယ်ဒီတာရော့ကတ်နံပါတ်လေးမှာဆိုရင်သူက၉ဆိုတဲ့ကဏ္ဍလေးကဒီအဖို့တယောက်ကမီးအိမ်လေးနဲ့ဒီနည်းနည်းလမ်းပြောင်းနေတဲ့ဟာလေးကိုပြန်ပြီးမှမီးအလင်းပေးနေတဲ့ပုံစံတွေမှာပါတာပေါ့အဒီအတွက်ကြောင့်ကျွန်တော်တို့၉လပိုင်းဆိုတဲ့ကာလအတွင်းကဒါလမ်းပြောင်းနေတဲ့သူတွေအနေနဲ့လမ်းမှန်လေးတွေပြန်ပေါ်လာမယ်ဆိုတော့အနေထားတွေရောက်ရှိနေရဖြစ်ပါတယ်ဒီအတွက်ကြောင့်၉လပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဒီလာထဲမှာပဲကြိုပြီးတော့မှပြပြကျင်တာဖြစ်ပါတယ်ဆိုတော့ဒုတိယတစ်ပတ်ကျွန်တော်ဒီဗီဒီယိုလေးကိုမိတ်ဆွေတို့နားထောင်ပြီးသွားရင်မိတ်ဆွေတို့တော့ပို့ပြီးတော့မှစိတ်သက်ခွန်အားရလာပါလိမ့်မယ်ငါ၉လပိုင်းမှာဖြစ်လာမှာပါလားငါ၉လပိုင်းမှာအဆင်ပြေမှာပါလားငါအခုလက်ရှိမှာတော့မကောင်းဆိုတော့မှန်တယ်ဒါပေမဲ့၉လပိုင်းမှာငါအတွက်ကံကောင်းတိုင်းမှာလားဆိုတော့မိတ်ဆွေတို့ရဲ့စိတ်ခံစားမှုကောင်းမွန်လာတာဒီများစွာရောက်ရှိလာပါလိမ့်မယ်ဒီအတွက်ကြောင့်ကျွန်တော်ဒီဗီဒီယိုလေးကိုစီစဉ်ပေးပြတာပါဆိုတော့ဒီဗီဒီယိုလေးကနေပြီးတော့မိတ်ဆွေတို့အတွက်၉လပိုင်းနဲ့ပတ်သက်လို့သိထားတဲ့အကြောင်းအရာတွေ၉လပိုင်းနဲ့ပတ်သက်လို့ကံကောင်းနေတဲ့အရာတွေ၉လပိုင်းအတွင်းမှာလူအများစုကြုံတွေ့ခံစားရမယ့်အဖြစ်အပျက်တွေ၉လပိုင်းနဲ့ပတ်သက်ပြီးတော့မှမိတ်ဆွေတို့သိထားတဲ့အကြောင်းအရာတွေကိုကျွန်တော်မျှဝေပေးတော့မှာဖြစ်ပါတယ်၉လပိုင်းဆိုတဲ့ကာလလေးကိုအကြမ်းမင်းအဖြစ်သတ်မှတ်ရမယ်ဆိုရင်တော့အတိတ်ကဖြစ်ခဲ့တဲ့အရာတွေအားလုံးပြန်ကောင်းပြီလို့သတ်မှတ်ရမှာဖြစ်ပါတယ်အတိတ်ကအဆင်မပြေဖြစ်ခဲ့တဲ့အရာတွေအတိတ်ကကြိုးစားခဲ့တဲ့အရာတွေကိုယ့်ရဲ့အတိတ်တော့ကိုကလုပ်ငန်းလေးတွေစခဲ့မှုတွေနည်းနည်းလေးအဆင်မပြေဘူးကြံ့ညာနေတာလေးတွေရှိတယ်ကိုမျှော်လင့်တဲ့လောက်မဖြစ်လာတာမျိုးတွေကြုံရတယ်ဒါပေမဲ့၉လပိုင်းဆိုတဲ့ကာလအတွင်းမှာအဲ့ဒီအတိတ်ကအဆင်မပြေခဲ့တဲ့အရာတွေကပြန်ပြီးတော့ကောင်းကျိုးပေးလာမှာဖြစ်ပါတယ်ကိုယ့်အတိတ်ကကိုလုပ်ခဲ့တဲ့အရာတွေကကိုယ့်အတွက်ပို့ပြီးတော့မှအဆင်ပြေလာမယ်သဘောတရားပါဒီအတွက်ကြောင့်မိတ်ဆွေအနေနဲ့၈လပိုင်းဆိုတဲ့ကာလအတွင်းမှာကိုဖြစ်ချင်တဲ့အတိုင်းမဖြစ်တာမျိုးတွေကိုယ့်ရဲ့ရည်ရွယ်ချက်တွေမအောင်မြင်တာမျိုးတွေ၈လပိုင်းဆိုတဲ့ကာလအတွင်းမှာနည်းနည်းလေးလမ်းပြောင်းနေလို့ခံစားရပြီးတော့မှစိတ်အဆင်မပြေတာညားနေမယ်ဆိုရင်၉လပိုင်းဆိုတဲ့ကာလအတွင်းမှာပြန်ပြီးတော့မှအဆင်ပြေလာမှာဖြစ်ပါတယ်ဒီအတွက်ကြောင့်၉လပိုင်းဆိုတဲ့ကာလကိုတော့ကောင်းမွန်တဲ့ကာလတစ်ခုအဆင်ပြေလာတဲ့ကာလတစ်ခုလို့သတ်မှတ်ရတာဖြစ်ပါတယ၉လပိုင်းဆိုတဲ့ကာလကပြန်လဲစတင်မှုအကောင်းဆုံးကာလတစ်ခုဖြစ်ပါတယ်လုပ်ငန်းတွေပြန်စဖို့တည်းကောင်းတယ်လုပ်ငန်းတွေပြန်ကြိုးစားကြည့်မယ်ကောင်းတယ်လုပ်ငန်းတွေကအတိတ်တော့အဆင်မပြေခဲ့တဲ့မှန်တယ်ဒါပေမဲ့ငါအခုလက်ရှိပြန်ကြိုးစားမယ်လာမယ့်နောက်ကမှငါပိုကောင်းအောင်လုပ်မယ်ဒီလမှာတော့ငါโอเคအဆင်မပြေမပြေခဲ့ဘူးမှန်တယ်ဒါတွေကဒါလက်ခံရပါပဲဒါအမှန်တရားပဲဒါပေမဲ့၉လပိုင်းတွေမှာငါပိုပြီးမှအဆင်ပြေရမယ်ကြိုးစားရမယ်ဆိုရင်ခွန်အားစိတ်ခွန်အားတွေများစွာပေါ်လာတတ်ပါတယ်ဒီအတွက်ကြောင့်၉လပိုင်းဆိုတဲ့ကာလတွေမှာကို့အတွက်စိတ်ခွန်အားတွေများစွာရရှိတာမှဖြစ်ပြီးတော့မှစိတ်သက်ခွန်အားအပြည့်နဲ့ကြိုးစားညီတီတဖွာဖွာဖြစ်ပေါ်လာနိုင်တယ်၉လပိုင်းဆိုတဲ့ကာလအတွင်းမှာကိုယ့်ကံလေးကပါကောင်းပေါ်လာမှဖြစ်တဲ့အတွက်ကံအထောက်ပံ့နေတဲ့များစွာရရှိလာနိုင်တယ်ကိုကြုံနေရတဲ့ခက်ခဲတွေကိုဖြစ်နေတဲ့ပြဿနာလေးတွေကိုဖြေရှင်းဖို့အတွက်အားအင်တွေရလာနိုင်တယ်ကို့အတွက်ကံတရားအဖြစ်အထောက်ပံ့မရဘူးဆိုရင်လည်းဗျာတရားအောက်ကနေပြီးမှကို့အားပေးစကားလေးတွေပြောရတယ်ကြုံလာတတ်တယ်ကိုယ့်ချစ်သူကြီးသားသို့မဟုတ်ကိုယ့်အမျိုးသားကိုယ့်အမျိုးသမီးကနေပြီးတော့မောင်ရဲဒါလေးကိုပြန်ကြိုးစားကြည့်ပါအကူရဲဒါလေးတော့ပြန်လုပ်ကြည့်ပါလုပ်ငန်းလေးပြန်စားကြည့်မယ်လေအတူတူကြိုးစားကြမယ်အဲဆက်တပြင်းဒီလိုမျိုးလေးတွေအားပေးစကားလေးလည်းကြားတတ်တယ်ဒီအတွက်ကြောင့်ကိုလက်ရှိမှာတွေ့ဝင်နေတဲ့ကိစ္စတွေကိုလက်ရှိမှာနည်းနည်းလေးစိတ်အဆင်မပြေဖြစ်နေတာကိစ္စတွေရှိနေနိုင်တယ်ဒါဝဲကျွန်တော်နားလေတယ်ဒါလေးတွေကို၉လပိုင်းဆိုတဲ့ကာလတည်းမှာလုံးဝပြန်အဆင်ပြေသွားနိုင်တာဖြစ်တဲ့အတွက်ပြန်ကြိုးစားပါပြန်လုပ်ကြည့်ပါကိုယ့်အတိတ်ကမကောင်းတဲ့အရာတွေကိုယ့်အတိတ်ကအဆင်မပြေခဲ့တဲ့အရာရှိမှဆိုရင်ပြန်ပြီးတော့မှကြိုးစားကြည့်နေကြပါလေ၉လပိုင်းဆိုတဲ့ကာလကကံကျင်တွေအဖြစ်ကောင်းမွန်လာမှဖြစ်တဲ့အတွက်ကိုယ့်အဆင်မပြေခဲ့တဲ့အရာအားလုံးနှီးပါပြန်အဆင်ပြေလာမှဖြစ်ပါတယ်ကိုယ့်ရဲ့ကံကျင်မလေးကကောင်းမွန်လာပြီဖြစ်တဲ့အတွက်ကြောင့်စိတ်နှခွဖြစ်စရာကိစ္စလေးတွေရွေးချယ်ရခက်ခဲစရာကိစ္စလေးတွေဒါလေးတွေတော့ကြုံတွေ့ရတတ်တယ်ငါတရားလေးလုပ်ရင်ကောင်းမလားဟိုကလုပ်ရင်ကောင်းမလားစိတ်တွေးဝေးရတာမျိုးလေးတွေစိတ်နှခွဖြစ်ရတဲ့သဘောတရားပေါ့စိတ်ထဲမှာရွေးချယ်ရခက်ခဲတာလေးတွေဖြစ်တတ်တယ်ငါဒီလောက်ကိုပြန်လုပ်ရင်ကောင်းမလားတခြားလုပ်ပြောင်းရင်ကောင်းမလားဒါဝန်ထမ်းလုပ်နေတဲ့သူတွေဆိုလို့ရှိရင်ငါအလုပ်ပြောင်းရမလားအလုပ်ပြောင်းရင်လည်းစိတ်ပေါ်နေတယ်အဲ့ဒါလေးပြန်ပြောင်းရင်အဆင်ပြေပါမလားလုပ်ငန်းတစ်ခုလုပ်ဖို့တကြိုးစားမယ်အဆင်ပြေမလားလုပ်ငန်းပြောင်းဖို့အတွက်လုပ်ငန်းရွှေ့ဖို့အတွက်လုပ်ငန်းလေးတစ်ခုခုတွေ့ဝင်နေရတယ်ကိုစုံမချချတာခက်ခဲနေတယ်ဆိုတဲ့ကိစ္စလေးတွေတော့အနည်းငယ်များကြုံရတတ်တယ်ဒါပေမဲ့ကိုစိတ်ဝင်စားရအောင်စုံမချချလုံးဝအဆင်ပြေတယ်ကိုအတွက်ရွေးချယ်ရတာ
မျိုးဖြစ်လာတာမျိုးကတော့မှန်တယ်ဒါပေမဲ့အဲ့လိုမျိုးကိုယူချက်လိုက်တဲ့အရာလေးတွေကကိုယ့်အတွက်စိုးစိုးဝါးကြီးဖြစ်သွားတာမျိုးကြီးမဟုတ်တတ်ဘူးကိုတခုခုလှုပ်လိုက်တဲ့အရာတခုကကို action တခုခုလှုပ်လိုက်တဲ့အရာကကိုယ့်အတွက်ကြီးကြီးမားမားစိုးစိုးဝါးထိခိုက်နစ်နာဆုံးရှုံးသွားလောက်တဲ့အနေအထားမျိုးတွေတော့မဖြစ်တတ်ဘူးဒီအတွက်ကြောင့်ဘလို့အရာလေးတွေပဲကျွန်တော်ကိုယ့်အနေနဲ့ကစူးစမ်းလို့ရလာမှာဖြစ်ပါတယ်ဆိုတော့လုပ်ငန်းတွေပြန်ဆလို့အကောင်းဆုံးပဲစိတ်နှုတ်ခွဖြစ်တာမျိုးတွေရွေးချယ်ခက်ခဲရမျိုးတွေကြုံရတယ်အဲ့လိုမျိုးခက်ခဲတဲ့ကြားတွေကနေကိုယ့်အတွက်ကောင်းမွန်တဲ့အနေအထားတွေပေါ်ပေါက်လာနိုင်တာဖြစ်ပါတယ်ခရီးသွားလာတဲ့ပတ်သက်တာတွေကောင်းတယ်နိုင်ငံရေးနဲ့ပတ်သက်တဲ့သတင်းကိစ္စအကြည့်တကိစ္စတွေကြားတတ်တယ်ဆိုတဲ့သဘောတရားဆိုတော့နိုင်ငံရေးနဲ့ပတ်သက်တဲ့သတင်းကောင်းတွေကြားတတ်တယ်နိုင်ငံရေးနဲ့ဆက်ဆက်လို့ကိုယ်လုပ်နေတဲ့ကိစ္စလေးတွေအတွက်ဒါကိုယ်ကြီးရွယ်ထားတဲ့ကိစ္စတွေရှိမယ်ဆိုအဆင်ပြေလာတာမျိုးအောင်မြင်လာတာမျိုးဥပမာစာဝန်ပိုင်းဖြည့်ဖို့ရှိတယ်ဆိုတော့ဒါအဆင်ပြေသွားတယ်ပေါ့စာဝန်ပိုင်း reset ပိုင်း tough ထုတ်ဖို့ရှိတယ်ဆိုလဲဒါအောင်မြင်လာတယ်ပေါ့ဒီသဘောတရားတွေပါပါတယ်ခရီးသွားလာတဲ့ပတ်သက်တာတွေကောင်းတာဆိုတော့ခရီးသွားဖို့လာဖို့အတွက်ဒီခရီးတိုလေးတစ်ခုသွားဖို့တလုံးနေတာတကယ်ချင်းနေခရီးတစ်ခုသွားဖို့တစီစဉ်နေတာဒါအဆင်ပြေပါမလားဆိုတော့အဆင်ပြေဆိုတော့ခရီးသွားလာတဲ့ပတ်သက်ရင်လည်းကောင်းမွန်တာမျိုးရှိပါတယ်ခရီးသွားလာတဲ့ပတ်သက်တယ်ဆိုတော့တနင်္လာနဲ့မှာတနင်္လာနဲ့ဆိုတော့ငွေကန်ကိုလည်းသဘောတရားစောင့်ပါတယ်ဆိုတော့ခရီးသွားလာတဲ့ပတ်သက်တာလည်းကောင်းတယ်ဆိုရင်ငွေကန်ကလည်းကောင်းတာပဲဒီအတွက်ကြောင့်ဒီငွေကြီးပိုင်းနဲ့ဆက်ဆက်လို့မှာပါအဆင်ပြေလာမှာဖြစ်တယ်ဆိုတော့ငွေကြီးနဲ့ပတ်သက်တဲ့ကန်ကောင်းတယ်ဆိုတော့ငွေကန်ကောင်းရင်ငွေဝင်တယ်ဒီတော့ကြောင့်အချိုးတွေပါပြင်ရတတ်တယ်ခရီးတွေပါသွားပြီးတော့မှလုံရှားမယ်ကိစ္စမျိုးတွေခရီးပါသွားပြီးမှလုံရမယ်လုပ်ငန်းတွေဒါပို့ပြီးတော့မှအဆင်ပြေလာမယ်ဆိုတော့အိဗယ်မျိုးအဖြေထွက်တယ်လုပ်ငန်းတွေတခုခရီးသွားပြီးမှလုံရမလားအဆင်ပြေလာမပြေဘူးလားတွေ့ဝင်နေရတယ်ဒါမှမဟုတ်တကယ်လုပ်ကြည့်ပါလုံအောင်အဆင်ပြေရပေါ့ဆိုတော့ကိုယ်တော်မယ်ဆိုတဲ့ကာလာကတော့ငွေကြီးကန်လည်းကောင်းမွန်လာတာဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့မိမိကြုံရတဲ့အခက်အခဲတွေစက်မပြေနေတဲ့အရာတွေငွေကြီးနဲ့ပတ်သက်လို့မိမိအခုလက်ရှိမှာပေါ့နော်ပတ်သက်ရှိလို့ရှိတယ်ဗျာဒါပေမဲ့အဆင်ပြေနေရလို့မခံစားရဘူးအဲ့လိုပုံစံမျိုးတွေဖြစ်တတ်တာပေါ့ဒါပေမဲ့ငွေကြီးနဲ့ပတ်သက်လို့ပြန်ကောင်းမှုရှိတယ်ကိုလာပိုင်မှာအဆင်ပြေတာမှုရှိတယ်ကျွန်တော်ဒီဗီဒီယိုလေးကိုပြောနေတာအဓိကရွေးချက်ကကိုလာပိုင်ဆိုတဲ့ကာလအကြောင်းမိတ်ဆွေတို့သိသိချင်တာကိုလာပိုင်မှာအားလုံးအဆင်ပြေလာမယ်ဆိုတဲ့အကြောင်းကိုမိတ်ဆွေတွေကိုသိသိချင်တာဖြစ်ပါတယ်ဒီအတွက်ငွေကြီးနဲ့ပတ်သက်လို့မိတ်ဆွေတချို့ရှိမှကြုံနေရတဲ့ပြဿနာရှိမယ်ဆိုရင်ကိုလာပိုင်ဘက်မှာအဆင်ပြေလာမှုရှိပါတယ်ရှစ်လပိုင်ဆိုတဲ့ကာလကမိတ်ဆွေတို့အနေနဲ့ရောကျွန်တော်ကို၌ပါပါအဆင်မပြေတာတွေကများနေကြတာဒါပေမဲ့ကိုလာပိုင်အတွက်ကျွန်တော်လိုမျိုးပဲကိုလာပိုင်ကိုစောင့်မျှော်ပြီးတော့မှအာမွေးနေတဲ့သူတွေစူးစမ်းနေတဲ့သူတွေရှိနိုင်တယ်ဆိုတော့မိတ်ဆွေတို့စူးစမ်းကြည့်ပါခင်ဗျစကောထရပိုင်းဆိုတဲ့ကာလကငွေကြီးကံလေးကလည်းပြန်ကောင်းလာပြီဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်လို့လည်းကို့မှာကံအထောက်ပံ့နေများသွားရရှိလာမှာဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်လို့သတိထားရလေးတကူကငွေကြီးချီရငါလေးတစ်ချက်သတိထားပါမယ်ငွေကြီးချီရငါအာမခန္ဓာဒါလေးတစ်ချက်တော့သတိထားဖို့လိုအပ်နေမှာဖြစ်ပါတယ်စိတ်ပူပန်စရာကိစ္စတွေလျော့ပါသွားပြီးတော့မှစိတ်ညစ်စရာတွေအဝေးရောက်သွားမှာဖြစ်ပါတယ်ဒီတော့ကြောင့်စိတ်ပူပန်စရာကိစ္စတွေလျော့သွားမှာဖြစ်တဲ့တော့ကိုကို၌ကကို့အတွက်နေမဟုတ်ဘဲနဲ့တခြားသူအတွက်ပါစိတ်တင်ရှုပ်နေရတယ်တခြားသူအတွက်ပါတွေးပြီးရဲဆိုတဲ့ကိစ္စတွေဒါတွေအားလုံးကပြည့်ရောက်တော့မှဖြစ်ပါတယ်ဒီတော့ကြောင့်စိတ်သက်ကြရနေသူတွေနေတယ်လေပြန်ပြီးတော့မှအဆင်ပြေလာဖို့ရှိတယ်ကို့အနေနဲ့စိတ်ပူပန်စရာလေးတွေများနေရဆိုရင်လည်းပြည်တယ်သွားဖို့ရှိတယ်ဥပမာကိုကိုယ်တိုင်ကကို့ရဲ့အဖေအတွက်စိတ်ပူနေရတယ်အမေအတွက်စိတ်ပူနေရတယ်ကို့ရဲ့တပ်သမီးအတွက်စိတ်ပူနေရတယ်ဆိုရင်လည်းသူတို့တွေနဲ့ပတ်သက်လို့ကိုကိုယ်တိုင်ကစိတ်ပူနေရတဲ့ကိစ္စတွေအားလုံးကပြည့်ရောက်သွားမယ်ဆိုတဲ့သဘောတရားနည်းနည်းလေးတိတ်ပြီးတော့မှဟိုမဆိုးတော့ဘောနော်နည်းနည်းလေးကိုကမျက်စိမိတ်ထားလို့ရသွားပြီဟမ်ဒီလိုအနေထားလေးတွေဖြစ်လာတတ်တယ်စိတ်ညစ်စရာလေးတွေကအဝေးရောက်သွားပြီတဲ့ဆိုတော့စိတ်ညစ်စရာလေးတွေအဝေးရောက်သွားတယ်ဆိုတာကကို့မှာရှိတဲ့စိတ်ညစ်စရာတွေစိတ်အဆင်မပြေဖြစ်စရာတွေဒါရှစ်လပိုင်းမှာမိမိတို့ကြုံတွေ့နေရတဲ့စိတ်တော့ကရောက်စရာကိစ္စလေးတွေကဒါပပျောက်သွားရမယ်ဆိုတဲ့သဘောတရားဖြစ်ပါတယ်ဆိုတော့ကိုလာမယ်ဆိုတဲ့ကာလကဒါကောင်းတဲ့ဘက်ကိုပဲများသောအဖြစ်သွားနေတာပါမိတ်ဆွေတို့လာမယ့်အနာဂတ်မှာကောင်းမွန်လာဖို့ပဲရှိပါတယ်ဒီရှစ်လပိုင်းတစ်လလောက်ဒီသတိထားလိုက်ရင်ကိုအားလုံးကအဆင်ပြေပါပြီခင်ဗျဟုတ်တယ်ဆရာကြီးဆရာပြောသလိုပဲရှစ်လပိုင်းဆိုတဲ့ကာလကကျမတို့အတိတ်အဆင်မပြေခဲ့ဘူး။ကျမအခု6လပိုင်းနေစပြီးတော့စိတ်သက်လူသင်နဲ့ပြန်ဆမှာ။ကျမလုပ်ငန်းတွေရှိမှတော့အဆင်မပြေခဲ့ဘူး။ဒါပေမဲ့ကျမပြန်ဆမှာ။ဒါလုံးဝအဆင်ပြေတယ်ခင်ဗျ။ကောင်းမွန်တယ်လို့ကျွန်တော်တတ်မှတ်လို့ရပါတယ်။ညီဝင်းချံအိုးအိမ်နဲ့ပတ်သက်တာတွေလည်းကောင်းပါတယ်။ညီရောင်းမှုပဲငှားဖို့အတွက်အိုးအိမ်ရောင်းမှုပဲငှားဖို့အတွက်လုပ်နေတဲ့သူတွေဒါပိုအဆင်ပြေနိုင်ပါတယ်။လက်ရှိမှာညီစည်းတွေနည်းနည်းလေးဒါအဆင်မပြေဖြစ်နေရဆိုတော့ညီစည်းတွေတက်ဖို့ရှိတယ်။အဲဒါလုံးမဟုတ်ဘူးဆိုတော့ညီတွေအရောင်းဝယ်တွေတွက်လာမယ်။အရောင်းဝယ်တွေကောင်းလာမယ်။ညီဝင်းချံအိုးအိမ်အရောင်းဝယ်တွေတော်တော်လေးကိုကောင်းမွန်လာမယ်ဆိုတဲ့အထိပ္ပယ်မျိုးတက်ရောက်သွားတာ။ဒီတော့ကြောင့်ညီရောင်းမှုပဲငှားဖို့အတွက်ကြိုးစားနေတဲ့သူတွေကလည်းအဆင်ပြေတယ်။ညီရောင်းဝယ်တွေကောင်းပြီဆိုတော့ပွဲသားတွေလည်းကောင်းတာပေါ့။ဒီတော့ကြောင့်ညီပွဲသားအိမ်ပွဲသားကားပွဲသားဒါမျိုးတွေနဲ့ပတ်သက်တာလည်းအဆင်ပြေတယ်။ကားပွဲသားလို့ပြောရတဲ့အကြောင်းရင်းကဒီတင်းနာနဲ့ကားနဲ့ပတ်သက်တာလည်းကောင်းမှဖြစ်တဲ့အတွက်ကြောင့်ကားရောင်းဝယ်တွေလည်းပိုကောင်းလာမယ်ဆိုတဲ့အထိပ္ပယ်မျိုးဖြစ်ထွက်တယ်။ကားစီးတွေဒါအဆင်ပြေတော့တာမျိုးပဲဖြစ်ဖြစ်ကားစီးတွေနည်းနည်းဟိုပြောရမလဲကားစီးတွေတက်လာတာမျိုးဖြစ်တယ်ဒါပေမဲ့အဝယ်လေးလိုက်လာတယ်အဲဒီလိုလေးတွေပေါ့နော်ဆိုတော့ကားနဲ့ပတ်သက်တာလည်းအယောင်းအဝယ်လုပ်နေတဲ့သူတွေအနေနဲ့လည်းအဆင်ပြေတဲ့အနေအထားတစ်ခုရရှိလာမှာဖြစ်ပါတယ်ကိုလာဝိုင်းဆိုတဲ့ကာလကမျောလင့်ချက်ပါမျောလင့်ချက်ဆိုတဲ့သဘောတရားအတိုင်းပဲစိတ်ကူးအကြံဉာဏ်ကောင်းလေးပေါ်လာနိုင်တယ်ကို့အတွက်ကိုမျောလင့်ထားတဲ့အရာလေးတွေကဖြစ်လာတော့မယ်ဆိုပေရောင်ကြည်လေးတန်းလာတယ်ဆိုတဲ့အိဗယ်မျိုးတက်ရောက်သွားတာဆိုတော့ကို့အတွက်စိတ်ကူးတဲ့အကြံဉာဏ်တစ်တွေနဲ့အတူကိုလာဝိုင်းဆိုတဲ့ကာလကတော့ကောင်းတဲ့ဘက်ကိုရောက်ရှိသွားပြီဆိုတဲ့အိဗယ်မျိုး
တက်ရောက်တော့ဖြစ်ပါတယ်ဒါပေမဲ့ကိစ္စတစ်ခုတတိထားကြရှိပါတယ်ကိစ္စတစ်ခုကမြစ်တာရင်နဲ့ပတ်သက်တာပါမြစ်တာရင်နဲ့ပတ်သက်လို့ကကျွန်တော်တို့ကကိုမဟုတ်တဲ့တခြားသူတို့ကစိတ်ညစ်နေရတတ်တယ်အဲဒါဆိုတော့ကိုကိုရိုင်းကကိုမဟုတ်ဘဲနဲ့တခြားသူတို့စိတ်ညစ်နေရတာကိုရဲ့အချစ်သူရည်သားတို့ကပူပယ်နေရတယ်ကိုရဲ့ချစ်သူတို့ကကိုကိုရိုင်းစိုးရိမ်စိတ်တွေများနေတယ်ကိုရဲ့အချစ်ရင်နဲ့ပတ်သက်လို့ဖြစ်ဖြစ်ကိုရဲ့ချစ်သူရည်သားကြောင့်ဖြစ်ဖြစ်စိုးရိမ်စိတ်တွေများနေတာမျိုးစိတ်ညစ်ရတာမျိုးလေးတွေဆိုတော့ကိုအတွက်တည်းမဟုတ်ဘဲနဲ့တသိန်းတော့ပါစိတ်ညစ်တာမျိုးလေးတွေစိတ်အဆင်မပြေရလေးတွေကြုံရတတ်ပါတယ်အဲဒါဆိုတော့ကိုရဲ့အချစ်ရင်နဲ့ပတ်သက်ပြီးလို့ကကိုရဲ့ချစ်သူရည်သားနဲ့ဆက်ဆက်ပြီးတော့မှကိုကပူပန်ပြားလေးတွေဖြစ်တတ်ပါတယ်ဒါပေမဲ့အခြေအနေနဲ့ပတ်သက်တဲ့ကံတော့မကောင်းနိုင်ဘူးတော့မဟုတ်ဘူးသူကတတိထားမယ်ဆိုတဲ့အဖြစ်မျိုးပဲထွက်တာဒီအတွက်ကြောင့်အခြေအနေနဲ့ပတ်သက်တဲ့ကံလေးကလည်းပြန်ပြီးတော့အဆင်ပြေလာမှဖြစ်တဲ့အတွက်ကြောင့်မြစ်တိုင်းနဲ့ပတ်သက်လို့ကလည်းပြပြလေးလေးဖြစ်လာနိုင်တယ်ညှိလို့နိုင်လို့ရလာနိုင်တယ်အဆင်မပြေရများနေတယ်မှန်တယ်ဒါပေမဲ့ငါတို့တေချာလေးစဉ်းစားမယ်တေချာလေးစုံမကြချမယ်ငါတို့ရဲ့အခြေအနေနဲ့ပတ်သက်လို့ငါတို့ဘာတွေဆက်ပြီးမှလုပ်ကြမလဲဒါတွေကိုတွေးဝေရမယ်ဆက်တဲ့ပြင်ဒီလိုသဘောတရားလေးဖြစ်တတ်တယ်ဆိုတော့မြစ်တိုင်းပိုင်းနဲ့ပတ်သက်လို့ကလည်းကို့အတွက်စိတ်အေးလေးလေးဖြစ်လာမယ်ကာလတစ်ခုဒါကို့အတွက်အတိတ်တုန်းကတော့ပြဿနာတွေများခဲ့တယ်ဒါပေမဲ့ငါတို့လာအောင်နေကြမယ်ဆက်တပင်းတိုင်ပင်ပြစ်တာမျိုးတွေဖြစ်တတ်တယ်ဒီအတွက်မြစ်တိုင်းနဲ့ပတ်သက်တဲ့ကံအခြေအနေကလည်းကောင်းတဲ့ဘက်ကိုရောက်ပါတယ်ဆိုတော့ချစ်သူကြီးသားရှိထားတဲ့သူတွေလက်ရှိကကိုယ့်ရဲ့ချစ်သူကြီးသားနဲ့စိတ်မပြေနေဘူးအိမ်တော်ရင်းရှိထားတယ်အိမ်တော်ရင်းနဲ့ပတ်သက်လို့နည်းနည်းလေးဆက်ခတ်ခဲလေးတွေများနေတယ်အမျိုးသားအပေါ်မှာကိုကအလိုမချမှုတွေများနေတတ်တယ်အမျိုးသားအပေါ်မှာကိုပြောလို့ဆိုလို့မရဖြစ်နေတာမျိုးဖြစ်တတ်တယ်ဒါပေမဲ့အဲ့ဒါလေးတွေကနည်းနည်းလေးတော့ရုံရော့သွားနိုင်တယ်ဆိုတော့မြစ်တိုင်းနဲ့ပတ်သက်လို့ကလည်းကို့အတွက်တော့ကောင်းတဲ့ပလီကိုတော့ရောက်ရှိလာပါပြီပေါ့အခြေအနေနဲ့ပတ်သက်လို့မိမိကြုံနေရတဲ့ပြဿနာလေးတွေလည်းပြန်အဆင်ပြေလာပါတော့ချစ်သူကြီးသားမရှိတဲ့သူတွေတော့ကတော့ဘာမှပြောကြမရှိဘူးပုံမှန်အတိုင်းပဲဖြစ်နေမှာဆိုတော့တာမန်လာတစ်ခုလို့ပဲချစ်သူကြီးသားမရှိတဲ့သူတွေကဖြတ်တန်းနေရမှာဖြစ်ပါတယ်မိသားစုနဲ့ပတ်သက်တာအကြီးငယ်နဲ့ပတ်သက်တာကို့ရဲ့အိမ်အဖေမိညီကိုမောင်နှမအကြီးငယ်အကူရဲ့မိသားစုနဲ့ဆက်ဆက်လို့ဒါတွေကလည်းပြန်အစီပြေလာမှဖြစ်တဲ့အတွက်ကြောင့်မိသားစုနဲ့ပတ်သက်လို့ကလည်းကောင်းတဲ့သဘောတရားလေးတွေပါပါတယ်ဆိုတော့အိမ်ကအဖေမိနဲ့အဆင်မပြေဘူးအဖေမိတွေကနေထောက်ပံ့နေမရဘူးဆိုလေကိုယ့်ရဲ့မိသားစုနဲ့ပတ်သက်လို့ပြန်အစီပြေလာမှဖြစ်ပါတယ်ဒါအပြင်ကိုယ်လုပ်ငန်းလုပ်ကင်နေတဲ့လုပ်ငန်းပိုင်းဆိုင်ရာကအကြီးအကဲတွေအထက်လူကြီးကြီးကြီးတွေလုပ်ငန်းပြောင်းလဲလုပ်ကင်နေတဲ့သူတွေဒါမျိုးတွေနဲ့ပတ်သက်လို့ကလည်းအဆင်ပြေလာမှဖြစ်ပါတယ်ဆိုတော့အလုပ်ကင်ပိုင်းနဲ့ပတ်သက်လို့ကတော့ကိုယ့်ရဲ့အကြီးအကဲတွေဌာနဆိုင်ရာကြီးကြီးတွေဒါတွေနဲ့ဆက်ဆက်လို့လည်းကောင်းမွန်လာမှဖြစ်ပါတယ်အလုပ်ကင်နဲ့ပတ်သက်လို့ရှိရင်တတိထားမှာကိစ္စတစ်ခုကဝန်ထမ်းပိုင်းလုပ်ကင်သူတွေကိုယ့်ရဲ့အထက်လူကြီးနဲ့အဆင်မပြေတာဒီပြန်အဆင်ပြေသွားမယ်ကိုကိုတပင်သက်သက်လိုက်ပြီးတော့မှတိုက်ခိုက်နေတဲ့သူတွေရှိမယ်ဆိုရင်လေကိုကိုရိုင်းကပြန်လဲခြေပလို့ရလာမယ်ဆိုတဲ့အထဲမှာရောက်ရှိလာမှဖြစ်တယ်ဒီအတွက်ကြောင့်မလို့ကိုကိုရိုင်းကတတိခံနေရတဲ့ဟာလေးတွေငါများနေခဲ့ပြီဆိုပေမဲ့သူတွေရုံးမှာအတိုက်ခံနေရမ်းများတယ်အထက်လူကြီးကတိတ်မကြည့်ဘူးသို့မဟုတ်ဒါဝင်းလန်းချင်းချင်းအတိုက်ခံနေများတယ်ဆိုရင်လုံးဝအဆင်ပြေလာမှဖြစ်ပါတယ်ထူးထူးခြားခြားကောင်းမွန်လာမယ်နေ့နံတစ်ခုရှိအဲ့ဒါကတနင်္ဂနွေနေသားသမီးတွေဖြစ်ပါတယ်တနင်္ဂနွေနေသားသမီးတော်တော်များများကိုလာမယ်ဆိုတဲ့ကာလအတွင်းမှာကောင်းမွန်လာမှဖြစ်တဲ့အတွက်ကြောင့်တနင်္ဂနွေနေသားသမီးအနေနဲ့ဒါလုံးခဲ့တဲ့အတိတ်ကအဆင်မပြေခဲ့တဲ့အရာလေးတွေတကြမ်းမာရီပိုင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်စီဝိုင်းပိုင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အဆင်မပြေခဲ့တဲ့အားလုံးကတနင်္ဂနွေသားသမီးအနေနဲ့ကပြန်လဲအဆင်ပြေတာမှဖြစ်ပါတယ်ဒါအပြင်နေရာထိုင်ခင်းနေအပြောင်းအရွှေ့ဖြစ်တာလုပ်ငန်းတွေပြန်တိုးချဲ့ဖြစ်တာမျိုးတွေလုပ်ငန်းတွေအသစ်စတာမျိုးတွေအလုံးအောင်ကောင်းပါတယ်ဆိုတော့စိတ်သစ်လူသစ်နဲ့ဒါပြန်လဲပြီးတော့မှစတင်နေတဲ့ကာလတစ်ခုလို့သတ်မှတ်ရမှဖြစ်ပြီးတော့တနင်္ဂနွေသားသမီးများကြုံနေရတဲ့အခက်အခဲတွေအားလုံးကပြည်လည်လာမှဖြစ်ပါတယ်ဒီအတွက်ကြောင့်ကိုယ်တော်ပိုင်းအတွက်ကံအကောင်းဆုံးနေ့နဲ့တခုပြောပါဆိုရင်တော့တနင်္ဂနွေသားသမီးတွေလို့သတ်မှတ်ရမှဖြစ်ပါတယ်ကျွန်တော်ပြက်ကလေးလေးတွေကိုသွားကြည့်မယ်ဆိုရင်တနင်္ဂနွေနယ်လေးတွေကိုလေ့လာကြည့်ပါကောင်းတဲ့ပလီကြီးမပါပါလေတနင်္ဂနွေသားသမီးတွေအနေနဲ့ကတော့မနက်ခင်းပိုင်းကပူကောင်းတယ်ဆိုတော့မနက်ခင်း9နာရီလောက်ကနေပြီးတော့12နာရီလောက်တော့ရလုံးဝကြိုးစားလို့ရနိုင်ကြည့်အများဆုံးဆိုတဲ့ကာလမျိုးတွေဖြစ်နိုင်ပါတယ်ကံကောင်းတဲ့နေ့နဲ့လေးတကူပြန်ပြီးမှတွက်ချက်မယ်ဆိုရင်တနင်္ဂနွေသားသမီးတွေတနင်္လာသားသမီးစနေသားသမီးအင်္ဂါသားသမီးကံချင်နေအားဖြင့်လုံးဝကောင်းမွန်လာမှာဖြစ်ပါတယ်ကံညက်တဲ့နေ့နဲ့လေးကိုပြောပါဆိုတော့ဗုဒ္ဓဟူးကြာတာရီတောက်ကြတော့ဖြစ်ရမှာဗုဒ္ဓဟူးနဲ့ကညံ့နိုင်လို့တော့မဟုတ်ဘူးဗျာသူကနည်းနည်းလေးမကောင်းတဲ့ပတ်လေးမှာနည်းနည်းလေးရောက်နေတဲ့သဘောတရားပေါ့ကျွန်တော်ပြက်ကလေးမှကြည့်မယ်ဆိုဒီဗုဒ္ဓဟူးကိုကြာတာရီကိုတောက်ကြတော့ပြက်သရားနေတိပါတနင်္ဂနွေတနင်္လာစနေအင်္ဂါကပြက်သရားနေတိတိတ်မရှိဒီအတွက်ကြောင့်မလို့သူကတနင်္ဂနွေနဲ့တနင်္လာစနေအင်္ဂါဒီနေ့နဲ့လေးကိုတော့ကိုးလာပိုင်းအတွက်ဒါလုံးဝကံအကောင်းဆုံးနေ့နဲ့လေးဖြစ်သတ်မှတ်ရမှာဖြစ်ပြီးတော့ဗုဒ္ဓဟူးကြာတာရီတောက်ကြတော့တတိထားရမယ်ဆိုတဲ့နေ့နဲ့လေးဖြစ်ပါတယ်ဆိုတော့တနင်္ဂနွေနဲ့ကကံအကောင်းဆုံးလို့သတ်မှတ်ရတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေကအဆင်ပြေတယ်ပေါ့တနင်္လာသားသမီးတွေကိုကြည့်ရမယ်ဆိုရင်ကအကောင်းနဲ့ထင်မပါဘူးတနင်္လာသားသမီးအနေနဲ့ကတည်တည်ငြိမ်ငြိမ်လေးနေသေးတယ်ဆိုတဲ့အထိပဲအဆင်ပြေနေပြီကောင်းမွန်နေပြီဒါတင့်တော်နေပြီအခြေချနေပြီဒီလိုသဘောတရားတွေတက်ရောက်တာဖြစ်တယ်ဆိုတော့တနင်္လာသားသမီးအနေနဲ့ကလည်းငွေကြေးပိုင်းနဲ့ပတ်သက်လို့ရောအလောက်ကနေဆက်ဆက်လို့မှာပါကောင်းမွန်လာမှာဖြစ်တဲ့အတွက်တနင်္လာသားသမီးအနေနဲ့မိမိကြိုးစားနေကိစ္စရှိမယ်ဆိုရင်ဒါပို့ပြီးတော့မှလှုပ်လို့ရလာပြီကောင်းမွန်လာပြီကြိုးစားလို့ရလာပြီဆိုတဲ့အထိပဲမျိုးအဖြေထွက်တယ်တနင်္လာသားသမီးတွေကလုံခဲ့တဲ့အတိတ်ရှစ်လပိုင်းနဲ့ပတ်သက်လို့ကကံကောင်းတယ်လို့လို့နဲ့ဟိုလိုလိုဒီလိုလိုကြီးနဲ့ဇံမျိုးကြီးဖြစ်နေခဲ့တဲ့သဘောတရားဒါပေမဲ့6လပိုင်းမှာတော့တနင်္လာသားသမီးတွေကပြန်ဆင်းပြေးတာမှဖြစ်ပါတယ်ဆိုတော့ချမ်းမာရီပိုင်းပိုကောင်းလာမယ်မိသားစုနဲ့ပတ်သက်တဲ့အရှုပ်ရှင်းတွေပြီးတော့အချင်းနဲ့ပတ်သက်တဲ့အရှုပ်ရှင်းအနှောင့်အယှက်တွေဒါတွေဖြေရှင်းလို့ရလာမှဖြစ်ပါတယ်ဆိုတော့မြစ်တာရဲ့ကြောင့်ဆိတ်ရှုပ်ရတာမျိုးတွေလည်းတနင်္လာသားသမီးတွေကပရောက်သွားမှဖြစ်ပါတယ်စနေသားသမီးအနေနဲ့ကတော့ဒါတော်တော်လေးကိုထူးခြားတဲ့လားတစ်ခုလို့ပြောရမှာဘာကြောင့်လဲဆိုတော့စနေသားသမီးအနေနဲ့ကဒီ2023ဆိုတဲ့ကာလတော်တာအတွင်းမှာဘယ်ရင်သဘောတရားမှာပဲကံကောင်းတယ်လို့အဖြေရပါနေတာ
တတွေမှာကျွန်တော်မကောင်းနေဘူးဒါပေမဲ့6လောက်ပဲဆိုရင်ကာလာတွေမှာတော့တည်သူတထူးကြကြကောင်းမွန်လာလေးလေးကြုံလာနိုင်တယ်ဆိုတော့စနေသားသမီးအနေနဲ့6လောက်ပဲဆိုရင်ကာလာတွေမှာငွေကြီးပိုင်းဆိုင်ရာတွေမှာတော်တော်လေးကိုထူးရလာမှာဖြစ်ပါတယ်ငွေဝင်လာလိမ့်မယ်ငွေကြီးနဲ့ပတ်သက်လို့အကူအညီတွေရလာနိုင်တယ်ငွေကြီးနဲ့ပတ်သက်လို့ကိုယ့်ကိုအကူအညီထောက်ပံ့မဲ့သူတွေပေါ်လာတာမျိုးငွေကြီးပိုင်းဆိုင်ရာအားဖြင့်အကူအညီတွေရရှိလာတာမျိုးတွေကြုံရတတ်တယ်ဒီတွေကြောင့်စနေသားသမီးအနေနဲ့ကမိမိကြုံနေရတဲ့ငွေကြီးနဲ့ပတ်သက်တဲ့ပြဿနာတွေအလုံးပရောက်တော့မှာဖြစ်ပါတယ်အဲကျွန်တော်ဒီလိုလေးတတ်မှတ်လို့ရတာပေါ့အလုပ်တွေဆင်ပြေလာမယ်ဒါကြောင့်ငွေကြီးလည်းဆင်ပြေမယ်ငွေကြီးနဲ့ပတ်သက်တဲ့ခက်ခဲတွေပါပြောင်းမယ်ဒီသဘောတည်းဖြစ်ပါတယ်အဲဒါဆိုတော့စနေသားသမီးတွေကတော့လုံးဝထူးထူးခြားခြားကာလာလေးတစ်ခုဖြစ်ပြီးတော့ငွေကြီးပိုင်းဆိုင်ရာအပြင်ပိုအဆင်ပြေတာမှာဖြစ်ပါတယ်ကို့အတွက်ငွေကြီးနဲ့ဆက်ဆက်လို့အခွင့်အမ်းကောင်းနေတယ်များစွာကြုံရတာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကတော့အင်္ဂါသားသမီးအင်္ဂါသားသမီးအနေနဲ့ကလည်းကန်ချီနီကကောင်းမွန်လာပြီဖြစ်တဲ့တော့ဒါမိမိရည်ရွယ်ထားတဲ့ကိစ္စလေးတွေရှိမယ်ဆိုရင်အကောင့်ထဲပေါ်လို့ရလာပြီကို့ရဲ့နီးနားမှာအင်္ဂါသားသမီးတွေရှိမယ်ဆိုရင်ကို့အတွက်ပူကောင်းလာမယ်အင်္ဂါသားသမီးတွေကကို့ကိုကောင်းကျိုးပေးလာနိုင်တယ်သို့မဟုတ်အင်္ဂါသားသမီးတွေအနေနဲ့ဒါပျော်ရွှင်စရာကောင်းတဲ့အခိုက်အတန့်လေးတွေကြုံရတယ်ဆိုတဲ့အနေထားမှာအင်္ဂါသားသမီးတွေကတော့ကောင်းမွန်ပါတဲ့ဆိုတဲ့အဖြစ်မျိုးခေါ်တာဖြစ်ပါတယ်ဆိုတော့အင်္ဂါသားသမီးလည်းကောင်းတယ်စနေလည်းကောင်းတယ်တနင်္လာလည်းကောင်းတယ်တနင်္ဂနွေလည်းကောင်းပါတယ်သတိထားမှာတော့ဒီဘုံတခုနဲ့ကြာတာပြီးတောက်ကြပါနော်ဘုံတခုကြာတာပြီးတောက်ကြကမကောင်းဘူးလို့တော့မဟုတ်ဘူးဗျာနည်းနည်းလေးတော့သတိထားမယ်ဗျာနော်ဟိုအဆက်အစပ်ရလေးသတိထားပါနော်ကျမ်းမာရေးပဲဖြစ်ဖြစ်ဗျာတချို့ကတော့ကျမ်းမာရေးညံ့တာမျိုးတွေဖြစ်တတ်တယ်ပေါ့တချို့ကကျတော့လည်းဒါမိသားစုနဲ့ပတ်သက်လို့အဆင်မပြေလေးဖြစ်တတ်တယ်ပေါ့များသောအားဖြင့်ကတော့ဒီဘုံတခုကြာတာပြီးတောက်ကြသားသမီးတွေအနေနဲ့ကတော့မိသားစုနဲ့ပတ်သက်လို့အဖေမိနဲ့ပြဿနာတက်တာအဆင်မပြေတာအိမ်နဲ့အဆင်မပြေလို့မိသားစုနဲ့အဆင်မပြေလို့အကြီးကဲနဲ့အဆင်မပြေလို့ကျမ်းမာရေးညံ့လို့ဒီလိုပြဿနာလေးတွေဖြစ်တတ်တယ်ဒါလေးတွေတစ်ချက်သတိထားပေးအောင်မယ်အဲ့ဒါဆိုတော့အားလုံးကိုခြုံပြီးမှပြောရမယ်ဆိုကိုလာမယ်ဆိုတဲ့ကာလာကမိတ်ဆွေတို့ကမျောလင်းချက်ရောင်ကြီးတွေပြန်လေကြောက်ရောက်လာပြီလို့တတ်မှတ်ရတဲ့ကာလဖြစ်ပြီးတော့အတိတ်ကအဆင်မပြေခဲ့တဲ့အရာအားလုံးဒီပါ6လပိုင်းတည်းမှာလုံးဝအဆင်ပြေတာမှဖြစ်ပါတယ်။လာမယ့်နာခံမှာလည်းပိုကောင်းမွန်လာဖို့ပဲရှိတာ။ဒီတော့ကြောင့်6လပိုင်းကနေစပြီးတော့အကုန်ကောင်းပြီဆိုတဲ့အဓိပ္ပာယ်မျိုးအပြေထွက်တာဖြစ်ပါတယ်။ဆိုတော့အားလုံးတို့ကကျွန်တော်ဒီနေရာနေပြီးတော့မှရှေ့ရေးကိုကြိုတွေးပြီးတော့မှဒီဗီဒီယိုလေးကိုလောက်လိုက်တာဖြစ်ပါတယ်အားလုံးလည်းဒီဗီဒီယိုလေးကိုနားထောင်ပြီးတော့မှစိတ်သက်ခွန်အားလေးရမယ်လို့ကျွန်တော်ထင်ပါတယ်ပြီးတော့ကျွန်တော်လက်ရှိဟောပြောပေးသွားတဲ့ဟောပြောတဲ့အကြောင်းအရာလေးတွေလည်းလက်တွေ့မှာအားလုံးအမှန်တကယ်ဖြစ်လာပါသည်လို့လည်းဆုတောင်းပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဗီဒီယိုလေးစိတ်သွားတိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေတော့